Go Digital ASEAN Siman Gain Season A Ya Ateza Angeza Ne Alesa Siwa Ye Lungwe Shen 6000 Ne Alokan Sha Phwe Ne Ne De Tu Lungwe 2000 Lu Ko Saw Yin Myin Nay Ye Tin Nan Lwe Ko Online Ga Ne Akha Me Pu Cha Pe Twa Ma Ba Di Tadin Ko Khin Nyin Nyan Ga Pe Pu Tha Ba De Mi Pinya Sin Khaw Mu Lwe Ko Le Yin Sain La Ba De ASEAN ဒေသတွင် digital နည်းပညာကွာဟမှုကိုအဓိကဆောင်ရွက်တဲ့အနေနဲ့ Go Digital ASEAN စီမံကိန်းကိုရန်ကုန်တိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာရှိတဲ့အသေးစားအငယ်စားနဲ့အလက်စားစီးပွားရေးလုပ်ငန်းရှင်6000နဲ့အလုပ်ကံရှာဖွေနေသူလူငယ်2000တို့အတွက် digital နည်းပညာတွေကိုလက်တွေ့အသုံးချနိုင်ဖို့ online ကနေသင်ကြားသွားမှာပါ The Asia Foundation ကမြန်မာနိုင်ငံစာကြီးတိုင်းအသင်းပညာရေးဝင်ကြီးဌာနစီမံကိန်းဘဏ္ဍာရေးနဲ့စက်မှုဝင်ကြီးဌာနတို့ကပူးပေါင်းပြီးနည်းပညာသင်တန်းတွေကိုဖွင့်လှစ်ပေးသွားမှာပါရှုပိုင်းပေါ့လူငယ်ပိုင်းတွေအထူးသဖြင့်လူငယ်ပိုင်းမှာမကျမတို့အလောက်ကန်ရှာဖွေနေတဲ့လူငယ်တွေကိုဦးစားပေးပြီးတော့သင်ကြားပေးသွားချင်ပါတယ်ရှင်။ဟိုဘလိုလူတွေလို့ဟိုကျမတို့ identify လုပ်လဲဆိုရင်အခုဆိုရင် college တွေတက္ကသိုလ်တွေ college တွေမှာတက်ရောက်နေတဲ့သူတွေရှိရဲမကြခင်မှာပွဲရပြီးတော့ဒါအလောက်ကိုရှာဖွေကြတော့မယ့်သူတွေပါတယ်။တချို့လူငယ်တွေကြတော့ sending အောင်ပါပြီးမယ်တက္ကသိုလ်ဆက်မတက်နိုင်တဲ့မိသားစုတွေလည်းရှိပါတယ်။အဲ့လိုလူငယ်တွေကိုလည်းကျမတို့ဒီသင်တန်းတက်ဖို့ကိုအားပေးချင်ပါတယ်ရှင်။သင်တယ်ယူလို့ပြောတဲ့အခါမှာကျမတို့မှာဂျန်တာခွဲထားထားခြင်းလုံးဝမရှိပါဘူး။ဘယ်သူမှဆိုတက်ရောက်ဖို့ကျမတို့အားပေးချင်ပါတယ်။ COVID ကာလဖြစ်တာကြောင့်အလုပ်ကံရှားပါလာတယ်လို့ digital ဘိုင်းနဲ့ပတ်သက်ပြီးအလုပ်ကံအခွင့်အလမ်းရအစိန်ခေါ်မှုတွေကိုလည်းရင်ဆိုင်နိုင်ဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ COVID ကာလမှာအသွားလာအကွာအဝေးကန့်တတ်ထားတဲ့အတွက်ကြောင့်မလို့သင်ခန်းစာများကို online နဲ့သင်ကြားပေးသွားမှာဖြစ်ပါတယ်။ကိုယ်ပိုင်သေးတာတင်ကြားမှုတွေကို digital နည်းပညာသုံးပြီးတော့တွေ့ကြုံရတဲ့စိန်ခေါ်မှုတွေကိုလူငယ်တွေဟာရင်ဆိုင်ဖြည့်ရှင်းနိုင်ဖို့ကိုယ့်ရဲ့ဘဝတွေတိုးတက်စေဖို့စီးပွားရေးလုပ်ငန်းတွေတည်ထောင်ပြီးတော့ရှင်သန်ရည်တည်ဖို့အတွက်ကိုအခွင့်အလမ်းများရရှိကြမှာဖြစ်ပါတယ်။ဒီသင်တန်းကိုစက်တင်ဘာလလယ်မှာစတင်တင်ကြားမှာဖြစ်ပြီးသင်တန်းတစ်ခုကိုလူအယောက်50ဝန်းကျင်ကန့်သတ်ထားပါတယ်။သင်တန်းသားတွေကို The Asia Foundation မြန်မာနဲ့မိဖက်အဖွဲ့အစည်းတွေရဲ့ Facebook page ကနေတဆင့်ခေါ်ယူသွားမှာပါ။သင်တန်းတစ်ခုချင်းစီအလိုက်3ရက်ကနေ4ရက်လောက်အထိကိုနေ့တစ်ဝက်လောက်သင်ကြားသွားမှာဖြစ်ပြီးသင်တန်းကြီးကတော့အခမဲ့ဖြစ်ပါတယ်။ကျွန်မခင်ငယ်ညမ